မင်္ဂလာပါအခုတခါခေါင်းစဉ်လေးရတော့ဒီ control and culture ရဲ့ဒီထိတ်ချုပ်ခြင်းနဲ့အတိပေးခြင်းဆိုင်ရာခေါင်းစဉ်လေးနဲ့ကျွန်တော်ဆွေးနွေးချင်ပါတယ်ဆိုတော့အဲ့ထိတ်ချုပ်ခြင်းနဲ့အတိပေးခြင်းဆိုတဲ့အရာမှာဒါနေပဲအတိတိမှာလိုအပ်တယ်လို့တော့ကျွန်တော်ယူဆပါနေကြတယ်နော်ဆရာရဲ့ဘာလို့သားသမီးနဲ့မိဘဖြစ်ဖြစ်အဲ့ဒီလုပ်ငန်းပိုင်းဆိုင်ရာဖြစ်ဖြစ်ဘယ်နေရာဖြစ်ဖြစ်စီးပွားရေးတစ်ခုခုပေါ့နော်ဘယ်နေရာမဆိုဒါအမတန်မှအရေးကြီးတဲ့ကဏ္ဍတစ်ခုလို့ကျွန်တော်မြင်တယ်ဆိုတော့အန်ဒီ Grace အနေနဲ့ရောဒီဟာကိုဘယ်လိုသုံးသပ်ပြောကြားချင်ပါလဲမိဘနဲ့သားသမီးဆိုပိုတိတာတယ်လေနော်ကျမအမေက65နှစ်ရှိပြီဟုတ်ကဲ့ကျမအခု64နှစ်ဒါပေမဲ့ तू ကညငါကလေးပဲဘယ်ရွယ်ရောက်ဘယ်လောက်ရာတူကြီးဘယ်လောက်ဆန့်ရှိဆိုတော့ပြောတယ်ပေါ့နော် तू က control လုပ်ချင်တယ်ဘာလို့လဲဆိုတော့သူတို့ကြီးပြင်းလာခဲ့တဲ့ပုံစံမှာလည်းဒီလိုပဲသူ့ရဲ့ guide တန်နည်းနဲ့ပေါ့နော် control လုပ်ချင်တယ်main clay ဆိုတာညမိုးချိုးအပြင်းမသွားရဘူးကျမအခန့်ပွဲတွေပဲရှိလို့သွားလို့ရှိရင်ဘယ်နှနိုင်ပြန်လာမှလဲမေးသူစိတ်ထဲမှာတိတ်မကျေနပ်တာမျိုးလဲရှိမှာပေါ့ကျမသမီးကိုကြတော့ကျမက coach ပဲလုပ်တယ်ကျမအမေကကျမကို control လုပ်ခဲ့တယ်ကျမသမီးကို coach ပဲလုပ်တယ်ဘာလို့ရင်ဘာဖြစ်တတ်တယ်ဒါဆိုလို့ရှိရင်ဘယ်ဟာကိုရွေးမလဲကိုရွေးတာရဲ့ consequences ကကိုမှပဲတောင်းရှိအမေကိုလာပြောလို့မရဘူးဆိုအဲ့ဒီ concept တစ်ခုကိုထည့်ပေးထားတာပေါ့အဲ့တော့ကျမကတော့မြင်တယ်လေအခုခေတ်ကလေးတွေကတိတ်ပြီးတော့လည်းပဲဟိုကျမတို့အရွယ်တုန်းကလိုမျိုးကိုရင်ထဲမှာပဲထည့်ထားလို့ရတာမျိုးလည်းမဟုတ်တော့ဘူးလေ information နဲ့လည်းအများကြီးရတော့ကိုကောင်းစွာစောင့်ရှောက်နိုင်အောင်ပဲတင်ပေးလိုက်တဲ့ coaching လုပ်တာဟာပိုကောင်းတယ်လို့ကျမကတော့မြင်ပါတယ်ဟုတ်ကဲ့ဆရာအနေနဲ့ရောဘယ်လိုသုံးသပ်ချင်ပါလဲဒါသဘောတူပါတယ်အဲဒီ coaching ကိုပဲသဘောတူပါတယ်ဘာကြောင့်လဲဆိုတော့ဟိုလူတွေရဲ့စိတ်တို့နော်ပတ်ဝန်းကျင်ဖြတ်တန်းမှုပေါ်မှာတော်တော်မူတည်ပါတယ်အဲ့တော့ကိုငယ်ငယ်တုန်းကရှိခဲ့တဲ့ပတ်ဝန်းကျင်နဲ့ဒီခေတ်ကလေးတယောက်ရဲ့ရှိတဲ့ပတ်ဝန်းကျင်ကြီးကဖြတ်တန်းမှုချင်းပဲလို့မှမတူဘူးလေဟုတ်ပါရှင်မတူတဲ့အခါမှာဒီသားသမီးကိုမိဘရဲ့မိတူပေါ့မိဘရဲ့ပုံတူအဖြစ်ဟိုလုပ်တယ်ဆိုတဲ့ကိစ္စဒီဘက်တို့အာရှမှာပဲများနေတာပေါ့နော်ဟုတ်တယ်ဆရာများသောအားဖြင့်ဟိုမိဘတွေကသူတို့မက်ခဲ့တဲ့အိမ်မက်တွေကိုဟိုသူတို့ကောင်းတယ်မပေါ်နိုင်ငယ်လို့ရှိရင်သားသမီးတွေမှာဒါလာပြီးတော့မင်းဆရာမင်းတော့ရမယ်ဆိုတာဟာတော့ဖြစ်အောင်လို့မင်းသားဖြစ်အောင်လို့ဘုံဘုံပြောရင်မင်းဘောလုံးလေးစဉ်ဖြစ်အောင်လို့ဒီကလေးကဘောလုံးဝါသနာပါတာမသိဘူးဒီသားသမီးကဟိုရုပ်ရှင်ဝါသနာပါတာမသိဘူးဒါပေမဲ့ तू ဖြစ်ချင်တာကိုဒီကလေးမှလာပြီးတော့အကောင့်တွေပေါ်တဲ့ခါမှာဘာနဲ့တူလို့ဆိုတော့ဟို तू ဝတ်ခဲ့တဲ့အဝတ်ကိုကလေးကိုဝတ်ခိုင်းတယ်ပေါ့ခစ်ချင်းလည်းမတူဟလာဟိုပြီးတော့ဟိုတဘာဝချင်းလည်းမတူတဲ့ခါကျကလေးတွေကစိတ်ညစ်တယ်ပေါ့နော်အဲ့တော့ဒီကိုအမြင်ကတော့ဖြင့်ဘာဖြစ်လာပြီလို့ဆိုရင်ခစ်ပြောင်းလာပြီပေါ့ခစ်တွေပြောင်းလာပြီခစ်တွေပြောင်းလာတဲ့ခါမှာ wave တွေကလည်းအရန်ပြောင်းတယ်ပေါ့နော် wave တွေကအရန်ပြောင်းတဲ့ခါမှာမိဘတွေကလည်းပဲအဲ့ဒါကိုအပြည့်စုံမဟုတ်တော့နည်းနည်းတော့နားလည်ဖို့လိုအပ်တယ်ပေါ့နော်သားသမီးဆိုတာသူတို့တော်ချင်းပါပဲဒါပေမဲ့ကိုဘောလုံးဝါသနာပါတယ်နဲ့သူဘောလုံးဝါသနာပါခြင်းမပါမယ်ပေါ့ဒါလေးကိုတော့ကိုကနားလေရမယ်ပေါ့ဒါပေမဲ့ तू ဒီဘောလုံးဝါသနာပါတော့လေ तू ဗော်လီဘောမှာထူးချွန်နိုင်သလားအဲ့ဒါကိုအားပေးရမယ်ပေါ့တော့ तू ဝါသနာပါတဲ့ဥစ္စာဘက်မှာထူးချွန်သွားအောင်ဟလားတနည်းအားဖြင့်ဟိုပေါ့ဟိုဒီခုနကဟိုလမ်းကြောင်းပြီးတဲ့ဥစ္စာဘက်မှာပဲဖြစ်ရင်နှစ်ဦးနှစ်ဖက်စိတ်ချမ်းသာပဲပေါ့နှစ်ဦးနှစ်ဖက်ဆိုတာအရေးကြီးတယ်လေဘာကြောင့်လဲဆိုတော့ကိုကမိဘတွေကလည်းစစ်စင်းရကြတယ်တော်တော်များများမိဘတွေသားသမီးတွေကလည်းစစ်စင်းရကြဒီခင်မှာဘယ်တော့တုံဆိုးနေတော့ဆိုရင်ဟိုသားသမီးတွေကလည်းပဲမိဘကိုပြန်ပြီးတော့ဟိုနော်ကိုကြီးလေးရောက်စော်ကားတာတွေတတ်တာတွေပါလေတကယ်ကိုတွေ့နေရတယ်ဖြစ်ဖြစ်နေတယ်ဗမာပြည်ထဲမှာနော်ဗမာပြည်ထဲမှာဒီအစာတလက်တွေအများကြီးပေါ်တယ်ဒါတကယ်အဖြစ်ပြက်တွေပေါ့နော်အဲ့တော့ဟာသားသမီးကမိဘကိုဒီလိုတော့ပြန်ပြီးတော့လုပ်နေတဲ့ခစ်ကြီးထဲမှာခုနကကိုတို့တွေကဟာလားဟိုဖြစ်နေတဲ့ယောဂါကတော့ကင်ဆာဖြစ်နေပြီအဲ့ဒါကဆေးမီလူနဲ့ကုသလို့များဖြစ်နေမလားပေါ့နော်ဒါလေးကိုချင်းလေးနဲ့ပါညာဆိုနေမှာအဲ့ဒီမှာကိုထင်တာတော့လေဟိုမိဘဒီတော်တော်များများဟာဟိုပေါ့ခစ်ကိုမျက်ချီမပြတ်နော်နင်းနေတော့လေးလာကိုလိုနေတယ်ဟုတ်ပါတယ်နော်အဲ့တော့အဲ့ဒါကိုမျက်ချီပြက်လိုက်တာနဲ့တပြိုင်နက်တည်းဘာဖြစ်သွားမလို့ဆိုရင်သူတို့ဖြစ်ချင်တာပဲရောက်သွားပြီးတော့သားသမီးတွေကလစ်ဖြစ်တယ်လက်ဖြစ်တဲ့ခါကျတော့အခုခေတ်သားသမီးကလည်း
သိပြီးတော့အန်ဩစရာကောင်းတာဗျမိဘတွေရန်ဖြစ်လို့ရှိရင်ဒါမိန်းကလေးတွေဒီအိမ်ကထွက်သွားတာဝင်မလေးဘူးဗျအရန်အန်ဩစရာကောင်းတယ်နော်ကိုခေတ္တကတော့မိန်းကလေးဆိုတာဟာလားအိမ်ကနေပြီးတော့တရက်နဲ့ပျောက်သွားလို့မဖြစ်ဘူးအခုကတပတ်နှစ်ပတ်ပျောက်သွားလဲဘာမှမဖြစ်တဲ့ခေတ်ဖြစ်သွားတယ်တို့ကိုဆန်းဆန်းကျယ်တဲ့ခေတ်ပေါ့နော်အဲ့လိုခေတ်မျိုးတွေမှာဆိုတော့control ဒီဘာပဲ control ရမလဲဆိုရင်ခုနကမှန်ကန်တဲ့နော်သူ့ရဲ့ခုနကဥမာကွယ်ဒီဂုံတိတ်ခါနဲ့ပိုက်ဆံနဲ့ရွေးမယ်ဆိုရင်အဲဆိုရင်တော့ဂုံတိတ်ခါကိုရွေးတာပိုကောင်းတယ်ဆိုတော့ control လောက်ပဲရမှာပေါ့အဲ့ဒါလောက်လမ်းကြောင်းတာပဲရမှာဖြစ်ပြီးတော့ဟုတ်လားကိုကဘောလုံးလေးတွေဖြစ်လို့သူလည်းမင်းဘောလုံးလေးတွေဖြစ်ကိုဖြစ်ရမယ်ဆိုတော့ပုံစံကတော့ရနိုင်မှာမဟုတ်တော့ဘူးအဲ့ဒါလေးပေါ့နော်အဲ့လိုနားလေလာလို့ရှိရင်ဘာဖြစ်သွားမလို့ဆိုရင်ငါကဘောလုံးတော်တယ်ငါသားလေးကတော့ဗော်လီဘောတော်တယ်ဆိုတာမျိုးနဲ့ဂျင်းနဲ့တက်တဲ့မိဘတွေဒီခေတ်မှာပို့လို့တယ်ပေါ့လက်ခံရမယ်နော် acceptance လက်ခံရမယ်ကိုလက်မခံနိုင်လို့ရှင်ကိုဘက်ကဒေါသနဲ့ပေါ့နော်စိတ်ဆင်းရဲမယ်ရလို့မှုနဲ့ဟိုကဒေါသဖြစ်ဦးမယ်ဒေါသနဲ့ကြတော့နှစ်ယောက်စလုံးမှာရင်းနေဆက်ဆံရေးအစင်မပြေတာတွေဖြစ်သွားနိုင်တယ်ဒီအစင်မပြေတာလေးကအနာတရားလေးတစ်ခုဖြစ်သွားလို့ရှင်ဒါကလည်းတက်တဲ့အတွက်ကိုကြီးမားတာလည်းဖြစ်နိုင်တယ်ဒါကြောင့်မို့တိတ်ကောင်းတယ်ဗျာတိတ်ကိုကျေးဇူးတင်တာပဲဘာလို့ဆိုဒီကနေ့ခင်မိဘတွေနဲ့တာသွင်းနေပြဿနာအဲ့ဒါပဲဥမာဆိုတော့သားသမီးတွေကိုလေဥမာတချို့ကျတော့ကျွန်တော်တို့ကမြန်မာနိုင်ငံမှာပေါ့မြန်မာအကြောင်းကိုမထားတော့ဘဲနဲ့အင်္ဂလိပ်အကြောင်းကိုသွားထားတယ်ပေါ့နော်အဲ့ဒီမှာဒီကလေးကတခါတည်းထွက်လာပြီးဧည့်သည်တွေရှိမှဆိုတော့အင်္ဂလိပ်လိုဘာလို့ပြောလို့ရှိရင်မိဘတွေကတိတ်သဘောကျတာအခန်းမှာကြွားတဲ့ပစ္စည်းတစ်ခုပေါ့အဲ့လိုသားသမီးကိုအဲ့လိုကြွားတဲ့ပစ္စည်းကိုကြွားရနေဟိုကလေးကဗုဒ္ဓဘာသာလည်းမသိတော့ဘူးမြန်မာသာလည်းမသိတော့ဘူးတပြေးနဲ့မယင်းလည်းမယင်းလာအောင်အဲ့မယင်းတဲ့တန်းကိုမိဘမခံနိုင်တော့ဒါပေမဲ့သူစတော့ရွေးချယ်တာသူကိုယ်တိုင်ရွေးချယ်တာပဲသို့တော့သူကိုယ်တိုင်ပြန်မခံနိုင်တော့ဆိုတော့ဘာလို့ဆိုကျွန်တော်ကအမြင်ကျယ်ဖို့ပေါ့နော်ကလေးတွေကိုပုံသွင်းတဲ့ခါကျရင်လည်းပဲဒါကျွန်တော်တို့နိုင်ငံနဲ့ကိုက်ညီတဲ့အနည်းအားဖြင့် international လည်းဖြစ်တဲ့အဲ့လိုပေါ့နော်နည်းနည်းလေးကျွန်တော်တို့ကိုအမြင်ကျယ်လေးစိတ်ကူးကောင်းကောင်းလေးတွေထားဖို့တော့တော်တော်လေးလိုအပ်သွားပြီကျွန်တော်ကကျောင်းဆရာလုပ်ခဲ့တော့လေအဲ့ဒီမိဘနဲ့သားသမီးကြားထဲမှာကိုကခဏရောက်တယ်ဟိုကလေးတယောက်ဆိုရင်သူ့အမေကလည်းဆရာဝန်သူ့ဖေကလည်းဆရာဝန်သူကတူသမီးပေါ့ဒါပေမဲ့ကလေးလေးသူ့အိုက်ကျူကတိတ်မကောင်း
အဲ့ဒါပဲကျွန်တော်ဗုဒ္ဓဘာသာမှာဒါပဲအဖေဆရာဝန်မေးဆရာဖြစ်တယ်ပဲသမီးကသိရှက်ဖြစ်ရမယ်လို့ဒီလိုတင်းချာတွက်တယ်လို့ဘဝကတွက်လို့မရဘူးလေသူကသူ့ခမရမှာလဲသူဘာမှဒီပြင်ကလေးကမလေးဘာမှမလုပ်ဘူးမညာဘူးဒါပေမဲ့သူစာကြည့်ရင်သူကခဏခဏကြည့်ရတယ်ခဏခဏမေ့တယ်အဲ့တော့ကျွန်တော်ကသွားတင်တယ်သွားတင်ပြီးတော့နောက်နေ့ပြန်လာတဲ့ခါကျရင်သူ့အမေကရနေပြီသူကမရသေးဘူးအဲ့ဒီပြဿနာအဲ့ဒီမှာအမေနဲ့သမီးနဲ့လေအဲ့ဒီကလေးလေးကနောက်ကျပါပြတော့ဆိုရင်အရင်ကထွက်ပြေးသွားတယ်အဲ့လိုအဲ့ဒီခါကျတော့လေကဲရင်ခွဲသုံးကအမေခုနအမေကသူ့လိုချင်တဲ့ပုံစံနဲ့တွင်းလို့မရအဲ့တော့ကျွန်တော်တို့ကအစိုးရပြောတယ်ဟောဒီသားသမီးတွေကိုဟလာခုနပြောသလိုပဲဒီကချောင်ပိတ်ပြီးတော့မရိုက်ပါနဲ့ကလေးတွေကသူတို့မှလည်းပဲဟလာသူတို့ရဲ့စိတ်ကလေးတွေရှိတယ်အဲ့ဒီခါမှာသူတို့ကမဖြစ်တဲ့နာတွေကုန်ဖြစ်ကုန်ကျွန်တော်တို့မျိုးလင့်စရာတွေနဲ့လည်းဘာမှမဆိုင်တော့ဘူးအဲ့တော့ခုနပြောသလိုပဲဟိုဆုံးမတာတော့ဆုံးမတာပေါ့ဒါပေမဲ့ဟိုဆုံးဘုရားရဲ့ဟိုဆူတောင်းလေးလိုပဲဆုံးမလွယ်တော်သူပေါ့မနဲ့အဲ့ဒီတကာသိတော့အံ့ဩစရာကောင်းတာပဲဆုံးမတာကိုလေဟုတ်ပါတယ်ငါမှားသွားတယ်ငါပြင်မယ်ဆိုရက်အဲ့ဒီဆုံးမတာကိုခံယူနေတဲ့စိတ်ကကွာတော့အရေးကြီးတဲ့ကိစ္စအဲ့ဒီ energy ကအရေးကြီးတယ်တီးဟိတ်ပုတ်ကိုလေဟုတ်တယ်လွယ်ကြားလွယ်တက်လွယ်နားလဲလွယ်တဲ့ဟာမျိုးအဲ့ဒါလေလူတယောက်နဲ့တယောက်ကွာတယ်ကိုသားသမီးနဲ့သူ့သားသမီးနဲ့ကြေးတိုက်တဲ့အလုပ်ကိုလုပ်တာလေတော်တော်ဆိုးတယ်ဟုတ်တယ်မြန်မာလူမျိုးနော်तू ကတော့ဘာဖြစ်သွားလို့ဘယ်နှမှတ်ရလို့မင်းကြီးကတော့ဘာဖြစ်သွားလို့ဘယ်နှမှတ်ရလို့ဆိုတော့လေအဲ့ဒါပေါ့သူတို့ကအမှတ်တင်နဲ့တော့တိုင်းနေတာလေလူဘွားရှိတဲ့အခုကကျွန်တော်တို့အဲ့ဒါဒီမှာလည်းမဟုတ်ဘူးခုနစက်ကူတန်မှုထားပုံမှန်လည်းဒီတိုင်းပဲစက်ကူတန်မှုထားတယ်အမှတ်ကူတန်မှုထားတယ်ဟိုတင်တန်းသွားတက်တယ်လေတင်တန်းစင်းလေးမှရရင်ပြီးတာပဲအဲ့ပညာမတက်လဲသူကဘာမှပြတ်တာမရှိဘူးကဲကျွန်တော် certificate အရေးကြီးတယ်အဲ့ဒါပဲကဲပြတ်တော့အလားတူကလေးတွေမှလည်းပဲဒီကောင်အသိဉာဏ်တိုးတက်လာဖို့အရေးမကြီးဘူးအမှတ်ကအရေးကြီးတယ်ဖြစ်နေဟုတ်တယ်အဲ့မကလေးတွေကတခါတည်းဒီခုနကအမှတ်ရသားကောင်ဖြစ်သွားတယ်တနာစရာကောင်းတယ်ကလေးတွေဆိုရင်တကယ်ကိုဒီကဗမာပြည်ကလေးတွေကလေကြောင်းဆင်းတယ်ကားပေါ်မှာနေသမင်းစားရတယ်ပြီးရင်မရှိတော့ဟုတ်တယ်ရှင်းဆင်းလာတယ်အိမ်မှာကျဂိုင်းနေသွားဒါပေမဲ့အဲ့ဒါဟို effective coaching ပေါ့နော်မဖြစ်ဘူးလူဘွားယူသွားဖို့အတွက်သူတို့ဟိုဝန်စာမပြည့်နိုင်ဘူးပေါ့နော် stamina မပြည့်တဲ့အခါကျတော့အဲကြောင့်ထူးဆန်းသလုံးတွေပေါ်လာတယ်ပေါ့ပမာပြည်မှာစာတော်တဲ့ငတုံးတွေဆိုတာလေမဟုတ်ဘူးအဲ့ဒါလေဟိုတစ်ခါတလေကြလို့ရှိရင်ခလေးကလေမတက်တက်နဲ့တော်ချင်အောင်ဆောင်တာသူရှိတယ်စာတော့တော်လေကျန်တာမတော်တော့မဆရာဝန်တော့ဖြစ်တယ်သူနာပြုစိတ်တာမရှိဘူးမနဲ့ value ဆရာပြောက်သွားတာပေါ့နော်ခုနကဆရာဝန်ဖြစ်တဲ့ခါကျရင်ခုနကဟိုပြောသလိုပဲသူကပိုက်ဆံတော့ချမ်းသာအောင်လုပ်မယ်ဒါပေမဲ့ဟိုလူနာတွေကချစ်ခင်တဲ့ဆရာဝန်မဖြစ်တော့ဆရာဝန်တယောက်ရဲ့ ethics လူနာကချစ်ခင်မှုပြီးဘို့အရေးကြီးတာဒါလေးပေါ့ဟုတ်ပါအဲ့လိုပဲကျောင်းဆရာတွေမှလည်းဒီလိုပဲဟာလာကိုသူ့ကျူရှင်ယူတဲ့ကျောင်းသားကိုပို့ပြီးတော့အမှတ်ပေးလိုက်တာပေးကိုပေးလိုက်တာအဲ့တော့သူဒီ ethics ဆရာသူအများကြီးဖောက်ဖြစ်သွားတာပဲအဲ့တော့ control လည်းလုပ်ရမယ် coaching လည်းလုပ်ရမယ်ကျွန်တော်လည်းနည်းနည်းပြောချင်တာဒီ control နဲ့ coaching နဲ့ပတ်သက်ရင်ဟိုတခါလေကြာလည်းအစွန်းဟိုဘက်ဒီဘက်ဖြစ်တတ်တယ်ပေါ့နော်ဒါတချို့ကြလည်းဟို coaching ဆိုရင် busy coaching ကြီးပဲလုပ်ရမယ်လုံးဝမဆုံးမအောင်လုံးဝ control မအောင်လို့ပြောတတ်တယ်တချို့ကြလည်း control လုံးဝလုပ်တယ်ဒါပေမဲ့တကယ်တော့နေရာတိုင်းမှာတော့သူ balance နဲ့balance ပါအဲ့တော့ပြောရမယ်ဆိုရင် control ဆိုတာတော့နေရာတိုင်းလုပ်ရအောင်ဟိုပြောရမယ်ဆိုရင်လုပ်ငန်းမှာဆိုလည်းဘာလုပ်ရလဲခုလုပ်မယ်ဆိုရင် target ထားတယ်နော်အဲ့ target ကိုထားပြီးရင်အဲ့ target ကိုတကယ်ဖြစ်လာလားမဖြစ်လာလားဆိုတော့ပြန်ပြီး control လုပ်ရတယ်မဖြစ်လာဘူးဆိုရင်ဘာကြောင့်လဲဆိုတော့ပြန်ကြည့်တယ်ဟိုမိသားစုမှာလည်းအဲ့လိုမျိုးပါပဲနောက်ဆုံးတော့ကိုကလေးကိုဘာဖြစ်စီခြင်းလဲဆိုတော့ target တစ်ခုတော့မိဘရထားကြပါအဲ့ target ကကိုမိဘအနေနဲ့တကယ်လုံးတဲ့ target လားထားပိုင်ခွင့်ရတဲ့ target ဟုတ်မဟုတ်ဆိုတော့စဉ်းစားရမယ်ထားလိုက်ပါဦးနှက်ပြောလို့ပဲဟိုကို target ကကိုကဆရာဝန်မဖြစ်ခဲ့လို့ကိုသားသမီးကဆရာဝန်ဖြစ်ရမယ်ဆိုတာဟိုမလုပ်တဲ့ target ကြီးတစ်ခုဖြစ်နေတာပေါ့နော်တိုင်းမှာကိုဘဝမှာကိုလုပ်ချင်တဲ့ဟာကိုလုပ်မှာပဲဒါပေမဲ့ဟိုမိဘရဲ့အနေနဲ့ဘာ target ကထားလို့ရလဲဆိုခလေးမပြည့်စည်အောင်ဟိုလိုမျိုးဆေးရပိုင်းမသုံးအောင်စာအုပ်စူးစမ်းပြီးသင်အောင်အဲ့လိုမျိုး target ကတော့ထားတဲ့ target ပဲပြီးရင်အဲ့ target ကိုတကယ်ဖြစ်လာလားဆိုတာကို control လုပ်ရမယ်အဲ့ control လုပ်တယ်ဆိုတာကြောင့်နေ့စဉ်ဘေးမှာရက်ကြည့်ပြီးတော့စာတကယ်ချက်နေလားဆိုတော့ control လုပ်တာနဲ့စာရင်ဟိုအသာလေးလွတ်ထားလိုက်ပြီးတော့ကြီးလိုက်တကယ်ဖြစ်လာလားသူ့ဟာသူအဆင်ပြေနေတယ်လွတ်ထားပြီးတော့ coaching နဲ့သွား coaching ဆိုတာကြောင့်သူနားလည်အောင်သင်ပေးမယ်သူ့ကလေးကိုနားလည်အောင်ပြောပေးမယ်
အဲ့ဒါမှအဆင်မပြေဘူးဆိုရင်တော့ control ကနည်းနည်းပို့ပြီးဟိုဖြစ်လာပဲပို့ပြီး close ဖြစ်လာပို့ပြီးတော့ဟိုနေ့စဉ်ကြီးရတဲ့အတိုင်းအတာတစ်ခုလည်းဖြစ်လာနိုင်တယ်ဒါကတော့သူ့အခြေအနေကကြီးပြီးတော့ coaching နဲ့ဟို control ဆိုရင်နှစ်ခုလုံးကိုသုံးရမယ်လို့ထင်ပါတယ် control ကတော့မလိုဘူးလို့ပြောလို့မရအောင်ဘာလို့ဆို C ဆိုတာရှိတောင်းမှာအကွတ်ဆိုလို့အကွတ်မရှိတဲ့တောင်းကပြန့်သွားမယ်လေဖြည်းဖြည်းနဲ့ပြည့်စည်သွားမယ်အဲ့တော့စီကံဘောင်ထဲမှာလည်းနေတတ်အောင်လည်းလုပ်ပေးဖို့လိုတာပေါ့အခုခေတ်ကလေးတွေက concentration ညံ့နေလို့ပြောရမလားမသိတခုခုကိုလုပ်နေရနေတော့အာယုံညောင်းလွယ်တယ်ကျမတို့တော့ကဒါ45မိနစ်နဲ့မိနစ်50အပြည့်စာသင်ရတယ်ပြီးမှ10မိနစ်နာအခုကျမစာတင်နေတဲ့အချိန်မှာကလေးက20မိနစ်ကနေ30မိနစ်ဆိုရင်သူတို့ရဲ့အာယုံကညောင်းသွားတယ်။ဘာတွေကြောင့်ဘလို့ဖြစ်တယ်လဲမသိဘူး။အစားအသောက်ကြောင့်ပဲလားဒါမှမဟုတ်အနေထိုင် sleeping disorder ဖြစ်တာကြောင့်ပဲလားတော့မသိဘူး။အဲ့လိုသူတို့အာယုံကညောင်းသွားတယ်။အဲ့တော့သူတို့အာယုံထဲမှာရှိနေတဲ့အချိန်မျိုးပေါ့နော်။ကိုကနေပြီးတော့မှကောင်းတဲ့အကြံဉာဏ်များကိုပေးလိုက်တာကောင်းပါတယ်။ကျမကတော့လေဟို control လုပ်တယ်ဆိုတော့ကျမတို့မေးလေမျက်စိရှိမှဒါပြီးတော့မှလေဟိုကဘာဖြစ်လဲတရားဘာဖြစ်လဲဟိုကဆိုလုပ်တရားဆိုမလုပ် do's and don'ts စေတာမျိုးတွေတော့လျှောက်ပေါ့နော် guide ပေါ့ပြီးတော့လိုက်သွားတယ်။အဲ့ဒါလေးစားလို့ရှိရင်ကျမကတော့ဘယ် method ကိုသုံးလို့ရှိရင်ဘယ်လိုလေးအကျိုးကျေးဇူးရှိမယ်ဘယ် alternative choice ကိုရွေးမယ်ဆိုရင်သူ့ရဲ့ consequence ကဘာဖြစ်မယ်ဆိုတာတည်တည်ချာချာနားလည်အောင်ရှင်းပြလိုက်တာခေါင်းထဲမှာအောင်ရှင်းပြလိုက်ပြီးတော့မှသူ့ကိုရွေးခိုင်းလိုက်တာအဲ့လိုရွေးလိုက်တဲ့အခါကျလို့ရှိရင်သူရွေးသမျှမှာသူက responsibility ရှိရမယ်သူရွေးသမျှသူတာဝန်ဖြစ်တယ်ဆိုတော့အဲ့ဒီလိုမျိုးဖြစ်အောင်ပဲ coaching လုပ်ပေးလိုက်တာဟာပို့ပြီးတော့ဟိုထိရောက်တယ်လို့ကျွန်မကတော့မြင်ပါတယ်ဟုတ်တယ်အဲ့ဒါအရေးကြီးဆုံးပါနေပြီလေဟုတ်ဆိုဘာမှမဟုတ်ကျွန်တော်ငြိမ်ပြီးနားထောင်နေတာဒါအနေကြီးဆိုတော့ဆရာတို့ဆိုတော့ဒါကိုသားသမီးကိုတကယ်ကိုကောင်းကောင်းမွန်မွန်နဲ့ပြုစုဆောင်ရှောက်လာတဲ့အတွက်ကျွန်တော်လည်းဒါနီးပြန်ယူရတာပေါ့နော်ကျွန်တော်ဆိုလဲဒါကျွန်တော်သားသမီးအခုချိန်မှာကျတော့သူတို့ကိုကျွန်တော်ကcoaching ကတိတ်ပေးလို့မရဘူးအရွယ်အဲ့လိုဖြစ်နေတဲ့အခါကျတော့ control ကတော့ဒီချိန်ကတော့လောက်ရတယ်လေဟောတော့ခဏပြောသလိုဟိုလှုပ်တင်တာမလှုပ်တင်တာဟိုမျိုးခုကကျွန်တော်ဖုန်းပေးတယ်ဒါတော့ကျွန်တော်မလုပ်ဒါတော့ကျွန်တော် control လုပ်တယ်သူတို့ဖုန်းကိုင်ပြီးဆိုကျွန်တော်မကြိုက်ဘူးဒီသူ့သက်ရွယ်နဲ့သူဒါသူများကြတော့သူ့သားသမီးဘယ်လိုပဲကြည့်ဒီဖုန်းဒီ smartphone ပေးလိုက်ရင်ဘယ်လိုကင်တတ်တယ်ဆိုကျွန်တော်သားသမီးမကင်တတ်ရင်လည်းကျွန်တော်ပြဿနာမရှိဘူးအချိန်တန်သူတို့သုံးတတ်သွားလိမ့်မယ်ဆိုတော့ကျွန်တော်ကအဲ့လိုခံယူထားရတယ်ဒီချိန်တော့ကျွန်တော်ကအဲ့ coaching ဘိုင်းတော့တိတ်ဥစားမပေးသေးပေါ့ပေးလို့ရတဲ့အချိန်ကျရင်တော့ခဏ control ကိုဟိုအောင်တို့ကပြောသလိုချဲနိုင်တယ်မှာစီဝိုင်းချဲပြီးတာမယ်အဲ့ဘောင်တော့ကြော်လို့မရအောင်အဲ့ဒီမှာအဲ့ coaching ခဏပါ English ပြောအသိဉာဏ်ပေးလိုက်ခြင်းအပြင်ကိုမရှိတော့တဲ့နောက်ပိုင်းမှာလေသူတို့ကဒီအသိဉာဏ်နဲ့မဆက်သွားမှာကိုကဘယ်လောက်ထိလိုက်ပြီးတော့ guide လိုက်လို့ပေးနိုင်မှာလဲတချို့မိဘတွေကမှားနေတာတဲ့အဲ့လိုမျိုးမရောက်တာလို့ငါဘာမှဖြစ်မယ်မင်းဒါဆိုတော့အသက်တာကြီးလာတယ်အနောက်ကနေပြီးမှ control ကတောက်လျှောက်ဖြစ်လာဒီအနောက်က control မရှိတော့အချိန်မှာသူဘယ်ဘာစလောက်ရမှမသိတော့တဲ့အနေအထားဖြစ်လာကျွန်တော်ငငယ်လေးတဲ့ကျွန်တော်အဲ့လို guide လို့ကျွန်တော်မကြိုက်ဘူးအမေကလည်းကျွန်တော်ဘယ်တော့မှလည်း control မလုပ်ခဲ့ဘူးအရာအားကုန်ကမင်းကိုမင်းသွားမင်းကိုမင်းလုပ်ဆိုတော့ကျွန်တော်ဘယ်ရောက်ကျွန်တော် AC ဖြစ်တယ်ကျွန်တော်မိသားစုသွားလို့ရှိရင်လည်းဟိုမှာဘယ်သူမှမရှိဘူး helper မရှိဘူးဘယ်သူမှမရှိဘူးကိုပဲလုပ်အောင်ဆိုတော့ကျွန်တော်တို့ပြဿနာကျွန်တော်ငယ်ငယ်လေးတဲ့ဒီလိုပဲဖြတ်တန်းကြည့်ပြလာတာဆိုတော့ကိုအားကိုတယ်ကျွန်တော်သားသမီးလေးကြရင်လည်းကျွန်တော်တောက်လျှောက်မလုပ်ပေးဘူး